ဒုတိယတင်ဆက်ပေးချင်တဲ့အချက်ကလက်ရရှိအနေနဲ့ကျွန်တော်ဖြစ်ပါတယ်ရေခွင်ကြုံလို့ပေါ့လေ85လောက်မှာကျွန်တော်တို့ဂီတစာစုမောင်ဆွေနွေရဲ့နောက်ပိုင်းကြတဲ့တင်းများစွာဟာကျွန်တော်ဒေသွားတွေကြီးလို့လို့ဖြစ်နေပါတယ်ကျွန်တော်တို့နှစ်ယောက်ကအဲ့လိုလုပ်ငန်းချင်းလဲဆက်ဆက်ပါတယ်အသင်းလုံးချင်းလဲဆက်ဆက်ပါတယ်အဲသူနဲ့စိတ်ကူးရလို့ပေါ့လေတည်ပြီးတဲ့အချိုးလေးတချို့ပေါ့လေမပြည့်စုံငယ်ဘူးပေါ့လေအဲ့ဒီမပြည့်စုံငယ်တဲ့ဥစ္စာလေးကိုအဲ့ဒီတဲကိုကကျွန်တော်ရေးခဲ့မှတ်ခဲ့တီးခဲ့တဲ့အတွက်ကျွန်တော်ခုပြီးအောင်ရေးလိုက်ပြီးတော့85တုန်းကစိတ်ကူးလေးတွေဒေသွားမူလာတိုင်းပါပဲခင်ဗျာစာသားလေးတွေအနည်းငယ်ခင့်မိအောင်ကြိုးစားလိုက်ပါတယ်တရှင်းနာမည်ကသူမှတပါတဲ့အဲ့ဒီကျွန်တော်တို့မထုတ်ဖြစ်ခဲ့တဲ့ series မှာကတော့ကျွန်တော်တို့ရဲ့မိတ်ဆွေကြီးဖြစ်တဲ့အမ်တန်ခင်မကောင်းပါတယ်ကေဂျာနူးကကျွန်တော်တို့မောင်နှမတွေပါဆိုခဲ့ပါတယ်ခုတော့ဖြင့်ခင်သက်စုရဲ့အတန်နဲ့ရှုမြင်ခံစားနားဆင်ကြည့်လိုက်ပါလို့ရတင်ဆက်ပေးမယ်ရှင်ကျွန်တော်တို့ရဲ့နှုတ်ဆက်တခြင်းသမစင်ပေါ့လေအကိုချစ်မောင်ရဲ့လက်ရအများစွာပါပဲအဲသူရေးခဲ့တဲ့ပေါ်မဲ့ဖြစ်တာတဲ့အဲ့ဒါဘို့ပေါ့လေအဲဆိုသက်အမတန်နုနယ်စေရှိသေးတယ်ပေါ့လေအဆိုအရဆိုရင်အဲစံတော်ဝါလီဘွားတဲ့ကိုအဆိုဘွားတဲ့ကိုဝင်စားအချင်းဖြစ်တဲ့အတိသရှင်ချုပ်ဖြုံးပေါ့လေသူဆိုခဲ့ပါတယ်
Gulopin, Aripome Pirao, Tidansin, Nue at Tanline, the Chimicana Nassin, Pilabacania. ชาเร่ไต่ผุยมนาเปาะกาเลปุญญ์ผะเชตุบวะกุดายีสละเวเหมี่ยวเหมี่ยวกาจาวรานีชาเร่เมียอีอะเลปิดาเยยิงกาเร่ไล่ยีจาพอมะปาเวลูลุนชาเร่ไต่ผุยมนาเปาะกาเลปุญญ์ผะเช ตุบวะกุดายีสละเวเหมี่ยวเหมี่ยวกาจาวรานีชาเร่จีสละเวปีดาดวยเป็งลีเยพอเมกะมณีนี่ตะเกไล่ฤจาเวมีเยธรรมยอกตาลาเกกวยเป็งพี่กะแกงยิตามะพะนะตันลีพี่พี่มีเสปาลา ชีจาเยบวาลุตะกวยนีวาลีลากวยเปราลูจาแมนพี่ยะสิเมชีตละตวิงงะเปราลีเยพุยชาเยมะเยมาปีเดเหมี่ยวเหมี่ยวดุงงีมอลาบีกวยชีตละตวิงงะเปราลีเยพุยชาเยมะเยมาปีเดเหมี่ยวเหมี่ยวดุงงี ကူတခေါတင်ဆက်ပေးခဲ့တယ်အမတ်ရှင်136ဂီတာရည်တာမှာမောင်ရင်မော်နဲ့ကျွန်တော်ဦးကြီးတော်ချွတ်တက်ဦးအောင်ကိုရိုးရဲ့ရွှေရင်တကားဟိုလုံးကတော့ဒီမုတ်ခိုင်ရဲ့အတန်နဲ့ပေါ့လေကူရိုးဖြင့်စုလေးမေရဲ့အတန်နဲ့နောက်တခါဟိုလုံးကလက်ရရှင်နေနဲ့ကျွန်တော်ဖြစ်ပါတယ်ဂီတာနုကဒီဆိုခဲ့ပါတယ်တခြင်းကလည်းမပြမြောက်ခဲ့ပါဘူးလေအဲ့ဒါကိုအခုအရင်တက်နေတွေ့တခြင်းပြမြောက်အောင် အထုတ်ပြီးတော့မြမတံဝန်ထမ်းလေးဖြစ်ဒိသချင်းလေးဖြစ်တဲ့ခင်သက်စုရဲ့အတန်လေးသူမတပါဆိုပြီးတော့နာမည်လေးနဲ့ပေါ့ထမံတိဆက်လိုက်ပါတယ်တတိယနှုတ်ဆက်ဒီအနေနဲ့အကိုချစ်မောင်ရဲ့လက်ရများစွာမှာဒိသချင်းချုပ်ပြုံးတိစုအောင်မြင်ထင်ရှားခဲ့တဲ့ဖော်မဲ့ပေးတာ
ဆိုရတဲ့ချင်းလေးကိုခုနှွေးရဲ့အတန်လေးနဲ့ပြန်လေးသိထားလိုက်ပါတယ်အဲ့ဒီခုဒီသုံးဘုတ်ကိုရှင်မြင်ခံစား